Hello everybody, welcome to Jojo Language Channel. အားလုံးပဲမင်္ဂလာပေါင်းနေပြီးတော့ကြပါစေခင်ဗျာ Jojo Language Channel ပြီးတော့မှအင်္ဂလိပ်စာလေးရနေကြတဲ့မိတ်ဆွေများအားလုံးကိုတွေ့ဆွာကြိုဆိုပါရခင်ဗျာဒီနေ့မှာတော့ကျွန်တော်မိတ်ဆွေတွေကိုမျှဝေပြီးတော့မှသင်ကြားပေးခြင်းတဲ့အကြောင်းအရာကတော့အင်္ဂလိပ် vocabulary လေးတွေကိုဆက်လက်ပြီးတော့မှဒါမျှဝေပြီးတော့မှသင်ကြားပေးတာမှာဖြစ်ပါတယ် Okay ကျွန်တော်လည်းဒီလိုဆက်လက်ပြီးတော့မှလေ့လာကြလိုက်အောင် Okay B U D D H A Buddha B-U-D-D-H-A Buddha ဆိုတာမြတ်စွာဘုရား B-U-D-D-H-A Buddha မြတ်စွာဘုရားမြတ်စွာဘုရား I-M-A-G-E sorry I-M-A-G-E I-M-A-G image I-M-A-G image စင်တူရုပ်ပွားimage စင်တူရုပ်ပွားစင်တူရုပ်ပွားစင်တူရုပ်ပွား L-A-V-A-T-O-R-Y L-A-V-A-T-O-R-Y lavatory lavatory L-A-V-A-T-O-R-Y lavatory ဆိုတာအိမ်သာ lavatory ပေါ့နော်မြန်မာဆို lavatory က lavatory lavatory အိမ်သာအဲ့တော့ရှေ့အသုံးပေါ့နော်ဒါရှေ့ဒီအရင်အသုံးပေါ့အရင်သုံးအင်္ဂလိပ်စလုံးအသုံးပေါ့နော် lavatory ရှိမယ် toilet ရှိမယ်နော်အိမ်သာနဲ့ပတ်သက်တဲ့အသုံးတွေရှိတယ်ပေါ့နော်ဒီမှာ L-A-V-A-T-O-R-Y lavatory အိမ်သာ M-A-C-H-I-N-E M-A-C-H-I-N-E machine machine ဆိုတာ set M-A-C-H-I-N-E machine set M-O-A-T M-O-A-T moat M-O-A-T moat ကျုံ M-O-A-T moat ကျုံ P-A-L-A-C-E P-A-L-A-C plus P-A-L-A-C plus ဆိုတာနန်းတော် P-A-L-A-C plus plus နန်းတော် P-A-L-A-C plus နန်းတော် M-O-L-E M-O-L-E mole M-O-L-E mole မဲ့လူခန္ဓာကိုယ်မှာရှိတဲ့မဲ့ M-O-L-E mole မဲ့ S-T-E-A-M-E-R steamer S-T-E-A-M-E-R steamer steamer မီးသင်္ဘော steamer မီးသင်္ဘော S-T-E-A-M-E-R steamer မီးသင်္ဘော L-E-O-P-A-R-D L-E-O-P-A-R-D leopard L-E-O-P-A-R-D leopard ကျက်တဲ့ leopard ကျက်တဲ့ L-E-O-P-A-R-D leopard ကျက်တဲ့ C-O-B-R-A C-O-B-R-A cobra C-O-B-R-A cobra မွေဟောက် C-O-B-R-A cobra မွေဟောက် G-H-O-S-T G-H-O-S-T ghost ghost တစေတော့တရေနော် ghost တစေတရေ ghost တစေတရေ O-V-E-R oven H-E-R-E here over here ဒီနားမှာ over here ဒီနားမှာ over here ဒီနားမှာ O-V-E-R over D-H-E-R-E there over there Honama over there Honama
over there ဟိုနားမှာ tree tree spirit spirit tree spirit ယုတ်ကဆိုးနဲ့ tree spirit ယုတ်ကဆိုးနဲ့ tree spirit ယုတ်ကဆိုးနဲ့ lucky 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 ကံကောင်းသော lucky ကံကောင်းသော lie lie မူသားစကား lie မူသားစကား lie မူသားစကား property property ကပစ္စည်း property ပစ္စည်း bridge bridge တထာground ground floor ground floor မြေညီတဲ့ ground floor မြေညီတဲ့ wood wood the door wood the door spot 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 asset နော် asset အကွက် asset အကွက်အစွန်အထင် asset အကွက်အစွန်အထင် library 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 စာကြည့်တိုက် library စာကြည့်တိုက်ပြီးတကတ်တိုက်လေ library စာကြည့်တိုက်ပြီးတကတ်တိုက် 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 library library စာကြည့်တိုက်ပြီးတကတ်တိုက် waiting waiting room waiting room waiting room ကစောင့်ဆိုင်းရအခန်း waiting room စောင့်ဆိုင်းရအခန်း waiting room စောင့်ဆိုင်းရအခန်း sewing sewing swing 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 ပေါ့နော် swing machine machine swing machine အချုပ်စစ် swing machine machine အချုပ်စစ် swing machine အချုပ်စစ် guest guest house guest house guest house တဲခိုအိမ်နော် guest house တဲခိုအိမ်အဲ့တော့ hotel တဲ့တစနေနာကကြတော့ motel ပြီးရင် guest house ရှိတယ်နော်ဒီစီအတင်းတင်းလေးနဲ့တဲလို့ရတဲ့ guest house ပေါ့အိမ်သားလေးပေါ့နော်တဲခိုကဲအိမ်တို့တဲခိုအိမ်အိမ်သားရပါတယ်နော် studio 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 က studio ပြန်ပါတော့နော် studio studio ဓာတ်ပုံအလုပ်ရုံရပါတယ်နော်ဓာတ်ပုံအလုပ်ရုံ
ဒီဘက်ကမှာဆိုရင်ဒါစတူဒီယိုကတော့အကုန်ပေါ့နော်အတန်သွင်းနာတဲ့စတူဒီယိုယုံအတန်တီးဖြတ်တာအကုန်လုံးပေါ့စတူဒီယိုနဲ့မှာသွင်းတယ်တီးဖြတ်တယ်အများကြီးပေါ့နော်စတူဒီယိုဓာတ်ပုံအလုံးယုံSEAC LEVEL level sea level ပင်လယ်ရေမျက်နှာပြင်ပင်လယ်ရေမျက်နှာပြင်ပင်လယ်ရေမျက်နှာပြင် sea level ပင်လယ်ရေမျက်နှာပြင် BANYAN BAN BAN sorry BANYAN BAN TREE tree BAN tree BAN tree ကညောင်ပင် BAN tree ညောင်ပင် SETTEEစတီဆိုတာကလတ်ထိုင်ပေါ့စတီဆိုတာကလတ်ထိုင်စတီကုံလို့ပါတယ်ပေါ့နော်အဲ့တော့ကလတ်ထိုင်ဆိုတာကစတီဆိုတာဟိုမှာနောက်မီပါတဲ့ဟာမျိုးပေါ့နော်လက်တင်ပါတဲ့စတီကုံပေါ့အကောင်းစားတွေပေါ့နော်စတီCDE စတီဆိုတာကလတ်ထိုင်စတီကုံခေါ်တာပေါ့နောက်မီလည်းပါပဲလက်တင်လည်းပါတဲ့ဟာမျိုးခေါ်တာပေါ့နော်TELEGRAPH telegraph ခြေနန်းစာ telegraph ခြေနန်းစာ telegraph ခြေနန်းစာ AROUND round HEI here round here ဒီနားတစ်ဝိုက်မှာaround here ဒီနားတစ်ဝိုက်မှာ AROUND round THEI there round there ဟိုနားတစ်ဝိုက်မှာ around there ဟိုနားတစ်ဝိုက်မှာ around there ဟိုနားတစ်ဝိုက်မှာ TELEGRAPH telegraph OFFICE office telegraph office ကခြေနန်းရုံ telegraph office ခြေနန်းရုံ WHICH which COUNTRY country which country ဘယ်နိုင်ငံ which country ဘယ်နိုင်ငံ which country ဘယ်နိုင်ငံ GOOD good ကောင်းသော GOOD good ကောင်းသော BAD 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 EVIL evil ဆိုတာမကောင်းသောအရာမကောင်းမှုပေါ့နော်မကောင်းသောအရာမကောင်းမှုရပါတယ်နော်မကောင်းသောအရာမကောင်းမှု evil မကောင်းသောအရာမကောင်းမှု EXERCISE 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 ဆိုတာလေ့ကျင့်ခန်း exercise လေ့ကျင့်ခန်း it is me ဆိုတာကျွန်တော်ပါเนาะ it is me ကျွန်တော်ပါကျွန်တော်ဖြစ်ပါတယ် it is me ဆိုတာကျွန်တော်ပါကျွန်တော်ဖြစ်ပါတယ် it is me ကျွန်တော်ပါကျွန်တော်ဖြစ်ပါတယ်ဒါဒီနေ့ business vocabulary ဖြစ်ပါတယ်ဒါဝါဒစကားလုံးလေးတွေကိုဒီနေ့ဒါလေ့လာကြကြတာဖြစ်ပါတယ်အဲ့တော့ဒီဝါဒစကားလုံးလေးကိုလည်းပဲအသေးချာလေးရအောင်ကျင့်ပတ်ပြီးတော့မှ
ဒီကိုတုံးမဲ့ဒီဝကြတွေစနစ်တွေမှာဒါအသုံးပြုရဖြစ်ပါတယ်เนาะစူးစမ်းပြီးတော့မလေးရချင်မဲ့ဖို့ကျွန်တော်အထူးပဲကြောက်လို့ပါတယ်ကျွန်တော်ရဲ့နေ့တင်ခန်းစာကနေကျွန်တော်ပဲဖြစ်ပါတယ်အင်္ဂလိပ်စာကိုဒါစနစ်မပြတ်လေ့လာမှဖြစ်ပါတယ်ကျွန်တော်တို့ဘာစကားတစ်ခုတည်းဆိုတာတင်လိုက်မတင်လိုက်မဟုတ်ဘဲနဲ့အချိန်ပုံမှန်ပေါ့နော်ပုံမှန်အချိန်လေးနေ့စဉ် daily ပေါ့နေ့စဉ်ဒီ language လေးကိုလေ့လာမယ်ဒီဘာသာတစ်ခုကိုဆိုရှိနေလေ့လာမယ်ဆိုလို့ရှိရင်ဒါတက်မှာဖြစ်ပါတယ် okay အဲ့တော့စူးစမ်းပါ try the best all students ကျွန်တော်ရဲ့ဒီသင်ခန်းစာကတော့ဒီလောက်ဖြစ်ပါတယ် today our lesson that's all see you next lesson may be happy to hear all my students thank you so much be happy bye bye